ကောင်းစားဘယ်လိုပုံစံမင်းကလေးလဲထိမရတဲ့အယုန်တွေကလွတ်နေပြီဆွဲလန်းတယ်တရရန်တို့ဒီချစ်တွေဒီငါဘဝတခြားခံစားချက်တွေဖြစ်တည်ခဲ့လူတွေပြောပြောမကောင်းဘူးလဲချစ်တည်ပဲ ကိုယ်ကတော့ဝင်နေပြီခုကပြေးပြေးငါကိုသာပေါက်နှောက်ဆိုပြမယ်ခုဒီချင်းကိုဟေးနေ့တကူရဲ့လက်ဆောင်ပေါ်မင်းတို့ဘေးဘေးလွမ်းလို့လမ်းတွေကလည်းလမ်းလို့ရန်ကုန်အချင်းတပြီးဆိုလွမ်းပေါ်ဒီတချင်းရေတော်မင်းကိုချစ်လို့ဒီစကားပြောတော်မင်းကိုချစ်လို့ဒီတချင်းရေတော်မင်းအတွက်ပေါ်ဒီစကားပြောတော်မင်းအတွက်ပေါ်ဟိုရင်ကဆိုပေတေလေးလွင်ရှုပ်ရှက်ခတ်တဲ့ငါရဲ့အချင်းဒါတွေအကုန်အခုပြောင်းလ
ชินเลยกูดิเกชิดตอเลงเลเนอะตุชิเดบัวบะลอกกาวไลนะเลตึกๆชะชะเม็งเลจะกูฉิมิตวาเดคาเยซายไลเดบามาอะมะเงบานาเลบาอะเมญนีซะฉินโลยองชะชะบัวกูงาอปีตะฉินโลผิดนายเยอะนานากูเมนนาบาเบบัวยอกๆเม็งกูฉิมมาบา เราก้าวไล่มาเลย ดูดูเช่าเลย ดูดูเช่าเลยชินเย่ชินเย่ไม่คุยเลยดูสิได้บ่ว่าบ่ลောက်ก้าวไล่มาเลย เจ๊ซุเต็มมาเลย